내가 내 양옴요고 야올라게래그첸단인도어소로마리사이마이하뚜예베타마송데시립시대나소난소레앨범고메이스차가그공산다마프로모션로비양차게바래나차오스나쿠네마기다로가래고카카케케네원야올라게두사이마이디야나소난앨범드와난니라어첸유게야들로디쿠에마투루자자피앙그첸단젠외고태뚜엔티소타래로수바래 ဒီခွေကနှစ်ထောင်နဲ့ဆန်းနှစ်လောက်ကတော့စခဲ့တယ်။ဟိုနှစ်လောက်အခုဒီခွေဖြစ်ဖို့နှစ်နှစ်လောက်အချိန်ယူခဲ့ရပါတယ်။ကျိုးအချင်းမိပါလေးနော်။ဆန်းကကချင်တော့ကချင်တန်စင်လေးနဲ့ပါထည့်အဲပြိတ္တရနားထောင်ကြည့်ရပြိတ္တရအလုံးတော့ချက်ချင်းတော့တိပါပါ။နားထောင်လိုက်တာလေ။ကိုကမပြည့်စုံဆိုတော့တိတယ်။ဒါပေမဲ့လည်းအကောင်းဆုံးစူးစမ်းထားတဲ့အကြောင်းပေါ့နော်။နည်းနည်းလေးဖြစ်ဖြစ်ပြိတ
ချင်းဆက်တဘုတ်ပါဝင်ပြီးအောင်လာဝနတာချူစတဲ့တေးရီစီရီပါဝင်ပြီး featuring ဖြစ်လဲအောင်လာကပါဝင်တည်ဆိုပေးထားပါသေးတယ်ဒီတေးစီရီမှာပါဝင်ရေးဆက်ပေးထားတဲ့ဝနကဂီတဆိုတာသွေးသားတွေကစီးစင်းလာတဲ့အရာဖြစ်လို့သေးတဲ့အချိန်သူနှစ်သက်တဲ့ rock guitar တစ်မျိုးတည်းကိုသာခံစားသွားမှာဖြစ်ပြီးဆိုင်မန်ကိုလည်းအောင်မြင်မှုတွေပိုင်ဆိုင်နိုင်ဖို့ဆူတောင်းပေးခဲ့ပါတယ်။ဟောဗော music ခံစားရဲဆိုတာတော့ဘယ်လိုပြောမလဲဆိုတော့လို့ယူလို့မရဘူးเนาะကျွန်တော်တို့ rock ကိုကြိုက်တယ်ဆိုတော့သူ့ရဲ့အသွေးကျွန်တော်တို့သူ့တာမှာသူ့အသူစီးစင်းနေတာ။အမ်မကြိုက်လို့မကြိုက်နဲ့လို့ပြောလို့မရဘူး။အဲ့လိုပေါ့။အဲ့တော့ဟိုဖန်တီးနေတဲ့ဖန်တီးမှုကလည်းနောက်ဆုံးဒီ rock ပဲဖြစ်နေတယ်။ဟုတ်ကဲ့ကျွန်တော်တို့တည်တဲ့အထိပေါ့ဒီ rock ပဲကျွန်တော်တို့ဖန်တီးမယ်။ဒီ rock ပဲကျွန်တော်တို့ခံစားလို့ရတယ်။ဟုတ်ကဲ့ဗျာ။ဒီဆိုင်မှာအရင်စူးစမ်းထားပါတယ်သူဂီတပေါ်မှာခံယူထားတဲ့ခံယူချက်တွေရောပြုစုမှုတွေရောသူ့ရဲ့စူးစမ်းမှုတွေရောအားလုံးဒီနောက်ဆုံးအနှံ့ကိုနားထောင်ကြည့်လို့ရှိရင်ပြီးပြပါလိမ့်မယ်နော်ပြည်သက်တွေအားလုံးပေါ့ဒီဆိုင်မှာအောင်မြင်ပါစေဟုတ်ကဲ့ K-Series Promotion ဘွဲမှာလာရောက်ကူညီတည်ဆို့ပေးတဲ့အဆိုတော်ထိုက်ထိုက်ကတော့ပြည်သက်ပေါ်မှာလုံလောက်တဲ့ပေးဆက်မှုရှိမှအဆိုတော်တယောက်ဖြစ်ရည်တည်နိုင်မှာဖြစ်ပြီးအမှုပညာရှင်ဆိုတာကြာရှုံးမှုတန်းရောအောင်မြင်မှုတန်းကိုပါခံနိုင်ရမယ်လို့ဆိုင်မှန်အတွက်စကားလက်ဆောင်ပါလိုက်ပါတယ်အောင်မြင်ပြီးသွားရင်လည်းအောင်မြင်မှုရဲ့တန်ကိုလည်းခံနိုင်ရပါမယ်အဲ့ဒါတော့တော်တော်ဆိုင်ပါရဲ့အဲ့ဒီစကားလေးကိုတော့ဟုတ်